ပွဲဆရာမကဒီကနေ့တားရသမီးတို့ကိုမြန်မာစာစပြီးတော့သင်ကြားပေးမှာဖြစ်တယ်เนาะကလေးတို့ရေတားရသမီးတို့ရေဆရာမတို့တွေတယောက်နဲ့တယောက်ဒီနှစ်စာသင်နှစ်မှာနှုတ်ဆက်ကြရအောင်မှတ်နမယ်တွေ့ပါသလားဒေါ်ဆန်းဆန်းကြီးတဲ့ဆရာမရဲ့ဝါသနာကတော့လေစပ်ပတ်ခြင်းတဲ့ဆရာမကဗမာနေလဲဆိုတော့လေလိုက်တရမှာနေပါတယ်ကွယ်ဆရာမတို့တင်ကြားနေတဲ့အကြောင်းဖြစ်တဲ့အမကရှမ်းစုကတော့ဆရာမရဲ့အကြောင်းဖြစ်တာပေါ့ကွယ်။ Okay အဲ့လိုပဲသားတို့သမီးတို့ကလည်းဆရာမကိုသားတို့သမီးတို့ရဲ့အမီသားတို့သမီးတို့ရဲ့ဝါသနာသားတို့သမီးတို့နေတဲ့နေရက်ရဲ့ကျောင်းရဲ့နာမည်လေးတွေရေးပြီးတော့အားလုံးနဲ့တယောက်နဲ့တယောက်ကြားကြရအောင်နော်။ Okay ဆရာမစီရောင်းလာတဲ့စာလေးတွေဖတ်ကြည့်ရအောင်။เอ้ตะมีลีนำเนกานีลาเด้ตึกหน่าราเว้เนาะวาทนาก็รอเยกูราเด้เจ้าก็รออามากะชันสุเด้เนียเลขสาละชันสุเด้ဟုတ်ပြီနောက်သားလေးอ่ะဩအောင်ထက်ကျော်เด้တော်လိုက်တာကွယ်วาทนาก็ဆက်ဖက်ခြင်းเด้เนียเลขสาก็ชันสุอเลไบလို့ပြောတယ်ကွယ်โอเคตาတို့ตะมีတို့တယောက်နဲ့တယောက်မဆက်မယ်မေးစမ်းအဲ့ဒါကြီးအားလုံးသိပြီဆိုရင်ဆရာမတို့ရဲ့ဒီကနေ့ပထမအဦးဆုံးသွားမယ်သင်ခန်းစာကိုသင်ကြားကြရအောင်နော်โอเคကလေးတို့ရေဒုတိယရန်းကိုအောင်မြင်လို့အခု grade 3ဆိုတဲ့တတိယရန်းကိုတက်လာတဲ့သားတို့သမီးတို့တွေဟာမြန်မာစာကိုဘာကြောင့်သင်ကြားရတာလဲသိကြပါရဲ့လားဟုတ်တယ်မြန်မာစာဆိုတာရွတ်တက်ခတ်တက်ကိုသင်ကြားပြီးတာဖြစ်တယ်။ပြီးတော့ကလေးတို့ရေဟိုးနှစ်တည်းဟိုးနှစ်တည်းတုန်းကလို့စာပိုက်တူတူလေးတွေအားဖြင့်အခုလိုစာပိုက်အရှင်ကြီးတွေကိုဖတ်တတ်အောင်လေသင်ကြားပေးရတယ်ကွယ်။ပြီးရင်အဲ့လိုစာပိုက်မျိုးလေးတွေကိုကိုယ့်ရဲ့စိတ်ထဲမှာရှိတဲ့အတိုင်းချပြီးတော့လေရေးတတ်အောင်လေသင်ကြားပေးရမှာဖြစ်တယ်။ဒါကြောင့်မြန်မာစာကိုဆရာမတို့တွေဟာပို့ပြီးတော့ရေးတတ်ဖို့ပို့ပြီးတော့ဖတ်တတ်ဖို့ကိုယ်ကိုယ်တိုင်ပြန်လည်ဖတ်ရှုပြီးတော့စဉ်းစားဆင်ခြင်တွေးခေါ်သုံးသပ်တတ်ဖို့သားတို့မိတို့ကိုသင်ကြားပေးနေတာဖြစ်ပါတယ်အားလုံးနဲ့နားလည်ကြပါရဲ့လားကွယ်โอเคဒါဆိုရင်ဆရာမတို့ဒီကနေ့ခေါင်းစဉ်လေးကိုနိုင်ငံတော်အလန်းဆိုတဲ့ခေါင်းစဉ်လေးကိုစတင်ပြီးတော့သင်ကြားကြရအောင်ခေါင်းစဉ်လေးကိုပြောလိုက်ပါနိုင်ငံတော်အလန်းတဲ့โอเคဆရာမကိုဒါရစ်သမီးတို့ရဲ့အဖွဲ့တစ်ကပထမဖိုက်ကလေးကိုဖတ်ပြပေးပါခွေโอเคตารุตะมิโรผัดตาณท่องโกก้าวมาเลยだสิ้นเสี่ยม้ากะดีสาไบคลีโกปุ๊บเพียปุ๊บเยแม่แม่กันกันผัดตาอ๋อติจาไปเหมือนเนาะอารมณ์เนี่ยไล่สู่ไล่ป่ะจองพื้นที่นี่ได้จองชื่อชื่ออลันไดတွင်နိုင်ငံတော်อลันကိုလွင့်ထူထားပါသည်ကြောင်းတဲ့ခေါင်းလောက်ထိုးသောအခါဆရာဆရာမများနှင့်ကြောင်းသားကြောင်းသူများသည်အလန်းတိုင်းရှိတွင်အတန်းလိုက်သို့မဟုတ်အသင်းလိုက်တန်စီကငြိမ့်သက်စွာရကြပါသည်ထို့နောက်နိုင်ငံတော်အလံကိုအလေးပြုရန်ဆရာကြီးကအမိတ်ပေးလိုက်သောအခါအလုံးကဥညွတ်၍ရိုသေစွာအလေးပြုကြပါသည်เออราเซยสยามเนี่ยตูอารมณ์ตูสู้จิตใจอ่ะอ๋อจ้องพื้นที่นี่ได้
chong shi shi ala dai nue nai ngan do alan go lwin chu tha ba di chong de khong lang tho do a kha sia sia ma mya ni chong ga chong tu mya di ala dai shi twin a tan lai to ma ho a tin lai chan si ga ngain de swa ya ja ba di tho na နိုင်ငံတော်အလံကိုအလေးပြုရန်ဆရာကြီးကအမိတ်ပေးလိုက်သောအခါအလုံးကဥညွတ်၍အလေးပြုကြပါသည်။ Okay ဒုတိယဖွဲ့ဒုတိယစာရိုက်လေးကိုဖတ်ပါဒီတိတ်တော်တာပဲအဲဒါစရင်နဲ့ဆီယမကဆက်ပြီးတော့ဒါတို့သမီးတို့မှန်မှန်ကန်ကန်ဖတ်တတ်အောင်ဆီယမကပြန်ပြီးတော့သင်ပေးမယ်လိုက်စုပါနိုင်ငံတော်အလံတွင်အဝါရောင်အစင်းရောင်နှစ်အနီရောင်အောက်ခံဘောတွင်ရောင်ကြီးလက်တံ၅ခုပါတော့ကျဲယူတစ်လုံးရှိပါသည်နိုင်ငံတော်အလံတွင်အဝါရောင်အစင်းရောင်နှစ်အနီရောင်တို့အောက်ခံအဖြစ်ပါရှိခြင်းမှာမြန်မာနိုင်ငံလွတ်လပ်ရေးကြိုးပမ်းမှုကာလထဲဝါစွာအသုံးပြုခဲ့သောတုံးရောင်ချဲအလံကိုအလေးအမြတ်ပြုဟောညွှန်းခြင်းဖြစ်သည်ဟုတ်ပြီဆမနဲ့တူတူအားလုံးတူတူ device ကြည့်ရအောင်နိုင်ငံတော်အလံတွင်အဝါရောင်အစင်းရောင်နှစ်အနီရောင်အောက်ခံအပေါ်တွင်ရောင်ကြီးလက်တံ၅ခုပါသောကျဲပြူတစ်လုံးရှိပါသည်နိုင်ငံတော်အလံတွင်အဝါရောင်အစင်းရောင်နှစ်အနီရောင်တို့အောက်ခံအဖြစ်ပါရှိခြင်းမှာမြန်မာနိုင်ငံလွတ်လပ်ရေးကြိုးပမ်းမှုကာလထဲဝါစွာအသုံးပြုခဲ့သောသုံးရောင်ချဲအလံကိုအလေးအမြတ်ပြုဖော်ညွှန်းခြင်းဖြစ်သည်ဟုတ်ပြီနော်နှစ်ပိုက်လုံးရပြီနော်ကဲတတိယဖိုက်ကိုတတိယဖွဲ့ကဆိုကြည့်လိုက်ရအောင်ဟုတ်ပြီကောင်းကြော်လိုက်တာကလေးတွေအရန်ကြော်ရဲကဲဆီယမဆုပြမယ်လိုက်ဆုမယ်အဝါရောင်သည်စီလုံးခြင်းညင်ညွခြင်းဉာဏ်ပညာကြီးမားခြင်းပျော်ရွှင်ခြင်းနှင့်တိုင်းရင်းသားအားလုံးချစ်ခင်ရင်းနီစွာစီလုံးညီညွတ်မှုရှိခြင်းဟူသောအတိတ်တွေကိုဖော်ညွှန်းသည်ကဲဒါဆိုဆီယမနဲ့တူတူအားလုံးတတိယပိုက်ကိုတူတူဆိုကြည့်ရအောင်အဝါရောင်သည်စီလုံးခြင်းညီညွတ်ခြင်းဉာဏ်ပညာကြီးမားခြင်းရောရှင်ခြင်းနှင့်တိုင်းရင်းသားအားလုံးချစ်ခင်ရင်းနှီးစွာစီလုံးညီညွတ်မှုရှိခြင်းဟူသောအတိတ်တွေကိုဟောညွှန်းသည်ကဲတတိစရုထမြောက်ဖွဲ့စရုထပိုက်ကိုဖတ်ရအောင်ဘီကျော်လိုက်တာကဲဆံမပပြမင်းလိုက်နာချောင်းအစင်းရောင်သည်မြေစီဩဇာကျဲဝါခြင်းညီညွတ်မြတ်တာခြင်းနှင့်အေးချမ်းသာရာ၍စိတ်လန်းစွပြည်သည်နိုင်ငံဖြစ်ခြင်းဟူသောအတိတ်တွေကိုဖော်ညွှန်းသည်အတူတူဆိုမယ်နော်သမဲအစင်းရောင်သည်မြေစီဩဇာကျွဲဝါခြင်းညီညွတ်မြတ်တာ
ရာ၍စိလန်းစုပ်ပြေသည့်နိုင်ငံဖြစ်ခြင်းဟူသောအတိတ်တွေကိုဖော်ညွှန်သည်ဟုတ်ပြီပထမဘွဲ့ဆရာတို့ပြင်ဆင်မမြောက်အကြောင်းလေးအနည်းအောင်ကြောင်းဖတ်လိုက်ပါအလုံးတူဖတ်မယ်အနည်းအောင်သည်ရဲရင်ရင်နှင့်ကျက်သားခြင်းဟူသောအတိတ်တွေကိုဖော်ညွှန်သည်ဒီလိုဆိုမယ်အနည်းအောင်သည်ရဲရင်ရင်နှင့်ကျက်သားခြင်းဟူသောအတိတ်တွေကိုဖော်ညွှန်သည်ကဲဆရာမတို့၆ခုမြောက်ပိုက်ကိုဒုတိယဖွဲ့ဖတ်မယ်ဟုတ်ပြီအဆံမကတည်ပြီးပါဦးမယ်ချိန်အယောင်ဖြစ်တော့အဖြူရောင်သည်တန့်ရှင်းစင်ကြဲခြင်းဖြောင်းမှန်မှန်ကန်ခြင်းကရုဏာတရားပြေဝါခြင်းစာအင်းနှင့်ပြည့်စုံခြင်းဟူသောအတိတ်တွေကိုဖော်ညွှန်သည်ဒီလိုဆိုမယ်ချိန်အယောင်ဖြစ်တော့အဖြူရောင်သည်တန်ရှင်းစင်ကြဲခြင်းဖြာမှန်မှန်ကန်ခြင်းကရုဏာတရားပြေဝါခြင်းစွမ်းအင်းနှင့်ပြည့်စုံခြင်းဟူသောအတိတ်တွေကိုဖော်ညွှန်သည်တတိယမြောက်ဖွဲ့ဆိုမယ်ဟုတ်ပြီဆရာမတိုင်ပေးမယ်နိုင်ငံတော်အလံကိုအတင်းအချာပြုရာတွင်လည်းကောင်းအကြောင်းပြုရာတွင်လည်းကောင်းရိုသေစွာကဲ့တွင်အကြောင်းပြုရပါမည်ဒီလိုဆိုရအောင်နိုင်ငံတော်အလံကိုအတင်းအချာပြုရာတွင်လည်းကောင်းအတုံးပြုရာတွင်လည်းကောင်းယူသေးစွာကိုင်းတွေအတုံးပြုရပါမည်ဟုတ်ပြီဇောနာမြောက်ဖွဲ့နောက်ဆုံးပိုက်လေးဖတ်လိုက်ပါဟုတ်ပြီဆရာမတိုက်ပေးမယ်နော်နိုင်ငံသားတိုင်းဒီလွတ်လပ်ရေးကိုထိမ့်သိမ့်ရန်နှင့်နိုင်ငံတော်ကိုတစ္ဆာရှိရန်အမြဲတတိယလေရဲ့နိုင်ငံတော်အလံကိုအလေးပြုကြပါသည်ကဲဒီလိုဆိုကြရအောင်နိုင်ငံသားတိုင်းသည်လွတ်လပ်ရေးကိုထိန်းသိမ်းရန်နှင့်နိုင်ငံတော်ကိုတစ္ဆာရှိရန်အမြဲတတိယလေရဲ့နိုင်ငံတော်အလံကိုအလေးပြုကြပါသည်ဟုတ်ပြီဒါဆိုရင်ဆရာမတို့နိုင်ငံတော်အလံဆိုတဲ့စာပိုက်ကြီးကိုအစမှပြီးအဆုံးသို့တိုင်းအားလုံးတူတူဖတ်လို့ဤစီးသွားပြီကဲအသားတို့တမီးတို့ရေအဲ့လိုဖတ်သွားပြီးဆိုရင်တပိုက်ချင်းစီတပိုက်ချင်းစီရဲ့အထိပယ်လေးတွေကိုသားတို့တမီးတို့လည်းသိပြီးသားဖြစ်မှာဒါပေမဲ့ဆရာမကဆက်ပြီးတော့ရှင်းပြပေးမယ်ကလေးတို့ရေကြောင်းဖွင့်ရင်နေတိုင်းနေတိုင်းဘာလုပ်ကြရလဲကွယ်ဟုတ်တယ်ကြောင်းရှိမှရှိတယ်အလံတိုင်းမှာအားလုံးအလေးပြုပါတယ်တော်လိုက်တာနော်ကဲကောင်းပြီကောင်းပြီသားတို့ရေကလေးတို့ရေအလံတွေကိုသားတို့သမီးတို့ဘယ်အနာတွေမှာတွေ့ဘူးလဲဆရာမကိုပြပြစမ်းပါကွယ်နိုင်ငံတော်အလံတွေကိုဘယ်နာတွေမှာတွေ့ထူထားလဲပြောပြပေးပါဟဲဟုတ်တာဘောယုံရှိတယ်မှန်နေတော့နောက်တစ်ယောက်ကရောစစ်တက်ခြင်းမှာမှန်ပါတယ်နောက်တစ်ယောက်ကရောဩယုံရှိုံမှာလားဟုတ်တယ်ဟုတ်တယ်နောက်ပြီးတော့ဘောအားကစားပွဲတွေမှာနောက်တစ်ခုကရောစာတင်ကြောင်းရှိမှာရှိတယ်အလံတိုင်းမှာအဲ့ဒီလိုပဲသားတို့သမီးတို့တိတ်တော့တာပဲနော်ဆရာမတို့ဖျားတွေကိုသွားရင်ပါဒနာအလံလေးတွေတွေ့ထူထားတယ်လို့
ဆီယမားတို့ရဲ့နိုင်ငံတော်နဲ့သက်ဆိုင်တဲ့အဖွဲ့အစည်းနဲ့သက်ဆိုင်တဲ့ကျောင်းနေယုံနေနောက်တစ်ခါကျတော့ယုံရှင်ယုံနေတက်တီအဲ့ထဲတွေကိုသွားတိုင်းသွားတိုင်းနိုင်ငံတော်အလံကိုလွှင့်ကင်ထားတာသားတို့သမီးတို့တွေ့ဘူးချပါလေနိုင်ငံတော်အလံကိုဘာလို့လွှင့်တာလဲဟုတ်တယ်နိုင်ငံတော်အလံကိုဘာလို့ဖို့လဲအလေးပြုဖို့ဘာလို့အလေးပြုရလဲဟုတ်တယ်နိုင်ငံတော်အလံဆိုတာနိုင်ငံအတွက်အဖို့မပြတ်နိုင်တဲ့နိုင်ငံရဲ့ပြရုပ်ဖြစ်လို့အားလုံးကယုံကြည်စွာအလေးပြုကြရတာတော်လိုက်တာကဲဆီယမားတို့ရဲ့ဆီယမားတို့ရဲ့အလံမှာဘာရောင်ကြီးပါလဲကွယ်ဝါအဝါရောင်စေအစင်းရောင်နီအနီရောင်ဝါစိန်ဒီအောက်ခံမှာမှဗါရဲဆီယမားတို့တွေဘာခေါ်လဲအဖြူရောင်ကျဲကြီးတစ်လုံးကိုထည့်ထားတာကိုတွေ့ပါလိမ့်ဟုတ်ပြီနော်ကဲဒါဆိုရင်ဒါတို့သမီးတို့ရေဘဝရောင်လေးကဘာကိုခေါ်ညွှန်းလဲသီးသမျှပြောပြပေးပါဟုတ်တယ်အဝါရောင်ဆိုတာဗါရဲလေစီလုံးနာဟာညီညွတ်တာဉာဏ်ပညာတွေကြီးမားပြီးပျော်ရွှင်တာဖဲ့နာဘောတို့တိုင်းရင်းသားတွေချစ်ချစ်ခင်ခင်နေထိုင်ကြတာကိုဖော်ညွှန်းပြီးတော့အဝါရောင်လေးကပူစားဖြစ်တယ်။ဟုတ်ပြီဒါဆိုရင်အစင်းရောင်လေးကရောဘယ်လိုများပူစားဖြစ်လဲကွယ်။ဆီယမားတို့ရဲ့မြန်မာနိုင်ငံမှာမြေကြီးများကြီးပဲရှိတယ်။ဒေကွေးနေလည်းများကြီးပဲတတော်လေးလည်းတဘုံကြီးပဲတောင်တွေလည်းအများကြီးပဲအဲ့တော့ဆီယမားတို့ရဲ့မြန်မာနိုင်ငံမှာဘာတွေပေါ်လဲကွယ်မြေစီဩဇာတွေကျွဲဝတွေညီညွတ်ပြီးတော့မြတ်တာတွေအေးချမ်းပြီးတော့သာယာတွေဆိုတဲ့အဓိပ္ပာယ်နဲ့ဆီယမားတို့အစိမ်းအောင်လေးကိုထည့်သွင်းထားခြင်းဖြစ်တယ်ဟုတ်ပြီဒါဆိုအနီရောင်ရောကွယ်ဟုတ်တာပေါ့အနီရောင်ကရဲရင်ဆီယမားတို့တိုင်းရင်းသားတွေရဲရဲရင်ရင်ကိုဂျုံမဖက်အသက်စွန့်ပြီးတိုက်ခိုက်ခဲ့လို့လွတ်လပ်တဲ့နိုင်ငံဖြစ်လာတယ်လွတ်လပ်တဲ့နိုင်ငံဖြစ်လာလို့နိုင်ငံတော်အလံကိုအလေးပြုရတာပေါ့ဒါဆိုရင်အနီရောင်ကဗားတဲ့ရဲရင်နဲ့ပြက်သားတွေဆိုတဲ့အဓိပ္ပာယ်ကိုစောင့်နေတော်လိုက်တာဒါတို့သမီးတို့ရမ်းတော်တာပဲကာမီဒါဆိုရင်ဝါစိန်နီဆိုတဲ့အလေကျဲထဲမှာပါတဲ့အဖြူရောင်ကျဲအပေါ်ဘာကိုပူစားပြုတဲ့တော့ကွယ်ဟုတ်တယ်ကျဲလေးကဘာရောင်လဲအဖြူရောင်အဖြူရောင်ဆိုမှတော့အဖြူဆိုတာတန့်ရှင်းတယ်စင်ကျဲတယ်နောက်ပြီးတော့ကွယ်ဖြောင်မှတ်တယ်မှန်ကန်တယ်ကရုဏာတရားတွေပြည့်ဝတယ်နောက်ပြီးတော့ဆီယမားတို့တွေတိုင်းပြည်တွေအရန်လိုအပ်တဲ့စွမ်းအင်နဲ့ပြည်စုံမြင့်ဆိုတဲ့အရေးတွေကိုဟောဆောင်ပါလေဘုရား။ဟုတ်ပြီ။ဒါဆိုဆီယမားတို့ရဲ့မြန်မာနိုင်ငံတော်အတိုင်းကြီးမှာဝါစိန်နီအောက်ခံပေါ်မှာအချူရဗါရဲလေဗါရဲလေဗါရဲလေအချူရကျဲယူကြီးတလုံးပါရှိတာကိုတွေ့ရဒါဆိုသားတို့သမီးတို့နိုင်ငံတော်အလံဒီအဝါရောင်ဒီအမြဲတမ်းအပေါ်မှာပဲရှိတယ်နော်ဝါစေနီမှတ်မိပြီနော်ကဲကောင်းပြီဒါဆိုရင်ဆီယမားတို့နိုင်ငံတော်အလံသွားချင်ရမှာသွားမယ်ချချင်ရမှာချမယ်ချလို့ရလားခမေတို့ရေမရဘူးဟုတ်တယ်လုံးဝမရဘူးဆီယမားတို့နိုင်ငံတော်အလံကိုအပြင်အချပြုလုပ်မယ်ဆိုရင်အသုံးပြုမယ်ဆိုရင်ဘလို့ကင်တွေရလေရိုသေးစွာကင်တွေရမယ်လေကွယ်အဲ့ဒါပြီးတော့နောက်ဆုံးဆီယမားတို့နိုင်ငံတော်အလံရေအလံမှာပါတဲ့အကြောင်းကြီးရေတခုချင်းရဲ့အဓိပ္ပာယ်ကြီးရေသိသွားပြီနိုင်ငံတော်အလံကိုဘလို့တွေတင်ရမယ်ဘလို့တွေထိန်းသိမ်းရမယ်ဆိုတာသိသွားပြီဆိုရင်ဆီယမားတို့ကနိုင်ငံတော်အလံကိုဘာကြောင့်အလေးပြုရလဲဆိုတာပြောမယ်နော်တို့နိုင်ငံသားတိုင်းမှာလွတ်လပ်ရေးကိုထိန်းသိမ်းဖို့နဲ့နိုင်ငံတော်အပေါ်မှာသစ္စာရှိဖို့အတွက်နေ့စဉ်နေ
ဓာတ်နိုင်ငံတော်အလံကိုအလေးပြုကြခြင်းဖြစ်ပါတယ်โอเคသာဓုသမီးတို့ရေမသိတာမှရှိလဲကွယ်ဆရာမကိုမေးလို့ရပြီဆရာမကရှင်းပြပေးမယ်ကဲသာဓုသမီးတို့မေးပါโอเคတော်လိုက်တာဒါဆိုရင်သာဓုသမီးတို့တွေအကုန်လုံးဟာနိုင်ငံတော်အလံဆိုတဲ့ခေါင်းစဉ်ကိုလေနိုင်ငံတော်အလံဆိုတဲ့အကြောင်းအရာကိုအကုန်လုံးနားလည်လို့သွားပြီဆိုရင်တော့ဆရာမတို့ကဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့သာဓုသမီးတို့ဘယ်လောက်မှတ်မိလဲဆိုရရဲ့ဒီသင်ခန်းစာထဲမှာပါတဲ့အရေးကြီးတဲ့ဆရာမတို့တတ်ပုံတွေကိုမေးကြရအောင်ဖြေကြရအောင်ကဲဆရာမကိုစလုံးပေါင်းပြပါ။ဦးညက်အခေယာဦးဟုတ်ပြီ။ဟုတ်ပြီကြော်လိုက်တာအခေယာပဲဦးတယ်နော်ဟုတ်ပြီ။ညဟာထိုဝါဆဲတတ်တာညက်ဦးညက်ဟုတ်ပြီ။ကဲတပုံလေးတွေရေးလိုက်ပါဦးညက်ရလပြီလားအစိမ်နောက်တစ်လုံးရေးမယ်ထေဝါနောက်တစ်ခုရေးပါမယ်အတိတ်ပဲနောက်တစ်လုံးဉာဏ်ပညာနောက်တစ်ခုညေစီဩဇာဒီလားကွယ်ပြီးရင်အလံတိုင်ဒီပြီးဆိုရင်လွင့်ချူနောက်တစ်လုံးအလေးပြုညီသက်စွာအမိတ်ပေးကျိုသေးစွာကြောင်ကြီးလက်တက်ကျိုးပဲတုံးရောင်ချေဖော်ညွန့်စိန်လက်စူပြေကရုဏာစွာအင်အတင်အချကိုင်းကျွေးကဲစက်ပုံလေးကိုတေးချာရေးပြီးတစ်ခါလောက်ဖတ်လိုက်ပါ။ဟုတ်ပြီတေးချာဖတ်ပါ။ကဲဒါဆိုရင်ကလေးတို့စက်ပုံလေးပြီးပြီဆိုရင်ကလေးတို့မိကရဲကဆရာမတို့စကလုံးနှလုံးလေးပေးထားရင်အဲ့ဒီစကလုံးလေးကိုစာကြောင်းလေးထဲမှာထည့်ကထည့်ကရေးရတယ်ဝတ်ချဖွဲ့တဲ့ဥစ္စာကိုမှတ်မိသေးလားသားတို့တမီးတို့ရေကဲဒါဆိုရင်ဆရာမတို့ဒီကနေ့ဝတ်ချဖွဲ့တဲ့မိကွန်းကိုလှုပ်လိုက်ရအောင်ဆရာမကဒီကြောင်းနဲ့နမူနာလှုပ်ရမယ်နော်ကျန်တာအားလုံးကတော့တားတို့တနီတို့ပဲလှုပ်ရပြီဥပမာကွယ်ဆရာမရေးတော့မယ်အစိမ့်ရဟုတ်ပြီဒါဆိုဆရာမရေးလိုက်မယ်ကျောင်းသာကျောင်းသူများသည်အဖြူနှင့်အစိမ်းရောင်းဝတ်ဆုံးကိုစင်တူဝတ်ဆင်ထားပါသည်ဟုတ်ပြီနော်ကဲဒါဆိုရင်နောက်ခုဝါကြဖွင့်ရအောင်အတော့ပြုဖွဲ့
ခွဲမယ်နော်ခုဒလုံးချစပြီသုံးပြုဒီဒီလာဝေခေါင်းလောက်နောက်တစ်လုံးတန့်ရှင်ตายาအလေးပြုဟုတ်ပြီဒီဝကြငါးလုံးကိုဒီစကလုံးငါးလုံးကိုဝကြတွေမှာထည့်သွင်းပြီးတော့အသုံးပြုပေးပါသားတို့သမီးတို့ဧရာဆိုရင်ဆရာမတို့မိကုန်းလေးတွေဖျက်အောင်ကဲအားတော့ဒါတို့တပီတို့လည်းရေးလိုက်ပါကွယ်အောက်ပါဒေကွန်များကိုဆရာမခေါ်ပေးမယ်နော်တုံနိုင်ရပြီကိုပါကိုစရေးတော့မယ်အောက်ပါမိကုန်းများကိုခြေစုပါကဲနံပါတ်1မိကုန်းနိုင်ငံတော်အလံတွင်ပါဝင်သောအယောင်များကိုဖော်ပြပါမှတ်မိတယ်နော်နိုင်ငံတော်အလံတွင်အဝါရောင်အစိမ်းရောင်နှင့်အနီရောင်အောက်ခံပေါ်တွင်ရောင်ကြီးလက်တံငါးခုပါသောเจริญจีเจริญลงปาชีบาดีဟုတ်တယ်အဲ့ဒါကိုဖြေပေးရမယ်ကဲနံပါတ်1မိကုန်းလေးရေးလိုက်ရအောင်ဆရာမကိုနောက်နေကြရင်ဆရာမတို့နိုင်ငံတော်အလံကိုအလေးပြုနေတဲ့ပုံလေးတွေကိုသတင်းစာလေးတွေမှာဖြတ်မယ်နောက်ပြီးလို့ရှိရင်သားတို့သမီးတို့ရဲ့စာအုပ်လေးတွေမှာညက်ပြီးတော့ကတ်ထားမယ်ဘယ်နားတွေမှာအလေးပြုနေတာဘယ်အခန်းနားတွေမှာဆိုတာရှာဖွေပြီးတော့လာမယ်เนาะတရင်စာတွေကျမတို့မဂ္ဂဇင်းတွေမှာရှာဖွေရမယ်ဟုတ်ပြီเนาะနံပါတ်1နိုင်ငံတော်အလံဤအဝါရောင်ဒီမည်သည့်အတိတ်ပဲကိုဖော်ညွှန်းတယ်နိဆရာမတို့ဒီမှာနော်ပိုင်ဖို့မှာမိခွန်းနဲ့တင်လိုက်ပြီနော်ပြီးရင်သားတို့သမီးတို့သေးသေးချာချာစဉ်းစားပြီးတော့ဖြေပေးမယ်နော်ကဲနံပါတ်3ကျေးဇူးဖတ်မယ်ရှာမယ်စဉ်းစားမယ်ကိုဖါကိုဖြေမယ်အဖွဲလိုက်ဖြေမယ်မရရင်ဆံမကိုမေးမယ်ဆံမတို့အဖွဲလိုက်ဖွဲလိုက်ရှင်းမယ်နံပါတ်3နိုင်ငံတော်အလံဤအစိမ်းရောင်သည်မြည်သည့်အတိတ်ပဲကိုဖော်ညွှန်းတယ်နိဟုတ်ပြီနံပါတ်၄နိုင်ငံတော်အလံဤအနီးရောင်သည်မြည်သည့်အတိတ်ပဲကိုဖော်ဆောင်သည်နိဖော်ညွှန်းသည်နိနောက်နံပါတ်၅နိုင်ငံတော်အလံရှိကျေးအဖြူရောင်သည်ဤသည့်အတိတ်ပဲကိုဖော်ညွှန်းသည်နံပါတ်6ဖြေရဆရာမတို့တင်သွားတဲ့ထဲမှာပါပြီးသားကိုဖါကိုကြိုးစားပြီးရှာဖွေရမှာဟုတ်ပြီနော်လေးတို့
ဆန်ပါရှင်ပါကျိုးဒေချာဖိုင်အဖြေတွေကိုဖြေရမယ်အဲ့လိုဖြေရပြီဆိုရင်သားတို့သမီးတို့ဟာနောက်ပိုင်းမှာကိုယ့်ရဲ့စောင့်တရားစာပေတွေအကုန်လုံးကိုကို့ခွာတာကိုလေ့လာသင်ယူနိုင်နေစွမ်းအားဖြင့်စွမ်းအင်ရဲ့ရရှိလာလိမ့်မယ်ဉာဏ်ပညာတွေထူးချွန်ထင်မြင်လာလိမ့်မယ်ဟုတ်ပြီနံပါတ်6မီတိုအလေပြုရမီနီရှိရတဲ့နော်ခနစ်တင်းတို့ဒီနိုင်ငံတော်အလံကိုအဘေကြောင့်အလေးပြုကြတဲ့နီနံပါတ်7နိုင်ငံတော်လံကိုဒုကန်ကျွဲအတော့ပြုရမည်နိဟုတ်ပြီခုနံပါတ်9နောက်ဆုံးမေးခွန်းလေးကသားတို့တပီတို့ကိုယ်တိုင်စိတ်ကြိုက်ဖြေဆိုပါစောင့်ခြင်းနဲ့ဆိုင်တော့ဘူးနော်တေချာနာထားဒီလိုက်ရပါနိုင်ငံတော်အလံတွင်ရှိသော အယောင်များအဲနဲ့တင်ဘယ်အယောင်ကိုကြိုက်တလဲဘာကြောင့်လဲဟုတ်ပြီကဲသားတို့တမီးတို့နိုင်ငံတော်အလံမှာအယောင်၃ယောင်အယောင်၄ယောင်ပါတယ်အောက်ခံ၃ယောင်အပေါ်မှာ၁ယောင်အယောင်၄ယောင်ပါပါတယ်သားတို့သမီးတို့ကိုယ်ကြိုက်တဲ့အယောင်ကိုဘာကြောင့်ကြိုက်တယ်ဆိုတာကိုရေးသားပြီးတော့ဆရာမကိုပြရမှာဖြစ်တယ်ကဲဒီကနေ့ကတော့ဆရာမတို့သင်ကြားတာပြီးဆုံးသွားပါပြီအားလုံးပဲမင်္ဂလာပါ